ဆောက်တလဲစကီးနဲ့အမောက်လဲရှိကိုးခြင်းစရာ brain ကြော်သမားများမင်္ဂလာပါခင်ဗျာဘာမှဆက်ပြားကနေပြန်လဲကြိုးစို့လိုက်ပါလိအတော်မတော်တလန်အစားမတော်လှုပ်ဆွဲစကားတိုင်းမဲ့တချို့ယာတွေကမှားတိုင်းမကောင်းကြပါဘူးအဲ့လိုမမားကောင်းတဲ့ယာတွေကိုမှငါတို့ကကြိုက်တာဟေးလို့ပြောနေတာအောင်မရအောင်လွဲပြအောင်လွဲခဲ့ကြတယ်ဘလက်ကျုပ်သူတစုကတသက်ကိုရှိပါလိအဲ့လိုတွေမှာကိုယ်တိုင်ပါလာသိကြတော့ဗီဒီယိုလေးအဆုံးထိကြည့်လိုက်ကြအောင်ပါအဘိကျန်းစွာတာမျိုးပြောတာဗျဘလောက်ကျန်းလဲဆိုရင်ပွဲလဲပြီးယာတို့လဲပြုတ်လက်သီးဆုပ်ကောင်းမှုနဲ့အိမ်ပြန်လဲကိုမြန်အောင်ရှာပါတော့မေငါတို့ချီကားတိုက်တာပဲလို့ကိုကိုနားလေသွားပုံပါပဲ reaction လေးတစ်ဖက်ကိုသာကြည့်လိုက်ပါတော့မနေ့တနေ့မှာဘန်ဒီချမ်းပဲလေးဝဲလာပါတယ်ဆိုနေမှာပဲငါလူမသားလေးကောင်းမှုနဲ့ရေစာကျွေးလိုက်ရရှာပါပြီရောက်ကကကားတို့ကတော့ iPhone တွေကန်ရတော့မယ်ပုံပါပဲတမင်းချိုင်တော့ဖုန်းကြီးမပြတ်တဲ့ကျွမ်းကျင် skin နဲ့ support မှုတွေရှိကြလားဗျလူကြီးမင်းတို့ကိုယ်တိုင်လည်းအိမ်မှာအဲ့လိုမိဖို့ကြောင့် net တွေရှင်တမင်းစားတဲ့ကကြည်စားဗျမတကာဖုန်းတန်ပူတာတို့ဖုန်းငပိချက်စီစမ်းတို့ menu အသစ်တွေကြိတ်နေရပါဦးမေလူရောင်ဝဲဆွဲလေးရတခုတောင်ကန်ဆိုးမှသွားမိုးလိုက်လို့ရွာနာဘောတုတ်ကြခွေးပြလိုက်နွားပြလိုက်စိုးတလဲမကောင်းတဲ့သေးချင်တဲ့ကြတော်ပြောင်း gain နောက်ထပ်ဘာ caption လေးများကြံသေးလေဗျတိုင်းမိမိဟာဆိုင်ရဲ့စားပွဲကညံ့လိုက်တော့ပြောပါနဲ့အဖြစ်ကဒီလိုဗျဇလန်းမသိပဲဆွတ်ပြီးတော့ကောက်ချက်ချမယ်လက်ကားနေလက်ကားခင်မှုမွေဖြစ်နေပါလိမ့်မယ်စားတော့ဆိုင်ရဲ့ဈေးကြီးဆုံးကိတ်ကိုမှာပြီးကမှာဓာတ်ပုံလေးကတ်ရိုက်ဆက်ဖီလေးဆွဲပြီးတော့မယူတော့ဘူးပြောတယ်အမကြီးနှစ်ယောက်ကတော့ခရင်ပြည့်နဲ့မျက်နှာပေါင်းတင်လိုက်ရှာပါပြီအစိုးရပြည့်အော်တိုဂလိုးတာပေါ့ဗျာကဲဒီမှာမိုင်ရှင်းလေးပရိုက်တာလေးတစ်ဖက်လုံးနေကြောင်း Facebook မှာတင်ကြွားခြင်းလို့တကယ်ချင်းဖိုတိုရိုက်ခိုင်းကမှာဓာတ်ပုံရိုက်ပေးနေတကယ်ချင်းဟောဗီဒီယိုပြန်နေမှမသိလိုက်တဲ့အခါအမေအမကြီးကအရန်နေတက်ကြွစူးစမ်းပြနေရဗျအိမ်ကနေတော့ကိုမိုင်ကိုတတ်တတ်တယ်လာလိုက်ပါသေးတယ်ဒီလိုကွာကြတဲ့ကောင်မျိုးကြုံမှုကြလားဗျအရင်သွားဆိုလည်းမသွားဘူးငါသွားမယ်ဆိုလည်းမဟုတ်ပြန်တကယ်အရင်သမားမူလီစိန်နေပါအိမ်သားတွေတကူတကသွားကမြင်းနဲ့မြောင်ဘိုးစိန်တို့မျိုးကတတ်တတ်ကိုရှိပါတယ်ဥမာဒီဘဲပေါ့ဒီငနေလက်ဒရော့ဖီလင်ကဘာနဲ့တူလဲဆိုရင်ចောင်းတော့ကဒရန်လုံးစာမေးခံတဲ့အချိန်မှာကိုယ်လဲကြမှာဆရာမမမေးပဲကြော်သွားတာမျိုးပေါ့ကားတိုင်းလို notice ကတ်ခံထားပြီးတော့သူကားကြမရှိလို့ရန်တွေ happy နေပြီမဲ့အဒီရောက်မှာ surprise တိုင်းဖို့ပုံနေစာကလေးကိုတွေးလိုက်တော့မြောင်ကြီးပါရဲ့ခံလိုက်တူပါပဲပါလို့လေပါရှာလေလူလေးပြီးထင်းပြီးတော့လုပ်ငန်းစခါမှာကားရဲ့အတိုင်းထွက်လာတော့ဒါလေးကြောက်တာပေါ့ဗျာရွှေပြောက်သူတို့တိတ်မိသူတို့နဲ့ရောင်ချာလေးလုပ်ပြီးတော့လှည့်ပြန်ခဲ့ရရှာပါလေမြန်စံတွပီစကားသုံးငါးရင်ဒီနေ့ကံမကောင်းဘူးပေါ့ဗျာခွေးပြတဲ့ချီကားတိုက်တယ်ဆိုတာအဲ့လိုမျိုးပြောချင်တာဗျတကယ်ကြီးကို quality ထိမိ good ပါပဲဒီတဲ့ပိုတင်းတော်တွေတေးဖို့ဖို့မရှိတော့ပါဘူးတီးကြပါလေဒီပဲအပြင်ပြောင်းအောင်အတီးခံရခံမခံရစော်ပြေကောင်ပွဲတန်းရပါပြီတတော်အားကိုရတဲ့ရီးစားမျိုးဗျဒါတွေအနေနာခံတတ်တာပါဘာတော့ကားကောင်းသားတစ်စီးဝယ်ထားတင်လဲမေးလိုက်ဒီကိစ္စထိဆုံးပါပါလေကားရနေအာချောင်ကြီးတိုင်းချောင်ပြီးတော့မှန်လေးချိုင်ပြင်းပြင်းလေးထိုင်ကြည့်နေဦးပါပဲမှန်ကွဲဝိုင်းတော့လစ်တော့ပေါ့ဗျာဘာမှရှက်မနေနဲ့သွား30ချောင်ပြည့်ရှိနေပေါ့ပိုရေးကြည့်ပါလေဘာလာတောင်းနဲ့တွေးမချောင်ကွေးကြည့်တောင်းကပြေးမောင်းလို့ဆိုတာဒီလိုငစားမျိုးပေါ့ CTV လည်းမသိဘူးတုံဝင်ဆိုတာကြီးပါပဲဘယ်ဘွားအတိုင်းလောကရန်ကျွေးလည်းမသိပါဘူးပြားပြိုမေးရဲ့တော်ဝင်ကလစားတို့ဘာလို့ပေါ့ဗျာတခါလေကိုကအမြင့်မှာရောက်နေတယ်လည်းဖင်သွားမရသေးပါဘူးဟိုကအောက်မှာရောက်နေအောင်အသုံးချပြီးတော့ဖင်ဆွဲချုပ်ခံရတတ်ပါလေတကဘာလုံးနဲ့ပတ်တိုက်လာခဲ့တဲ့ချင်းလဲဒီဘက်နဲ့တွေ့မှဒီတောင်မှမဖြိုးနိုင်တော့ဘူးလေဘာတွေအော်ရပါတော့ဒီတခါလေးနာဘူးတာတွေဆိုတာမျိုးကလည်းတိတ်ခါရှိလို့ရတာဗျဒါမျိုးအလုံးချင်းရုပ်ပေါင်းလောက်ဘူးတာမျိုးကြတော့ယောက်သားတိတ်ခါကြတာပေါ့ဗျမင်းကလည်းကွာဘူးတာများအစင်ခွဲနေသေးတယ်ဘာတွေမပြောနိုင်ဘူးဗျတိတ်ခါရှိငန်းတာမျိုးကြတော့အလှတရားကိုခန်းစားတာဖြစ်သွားပါပြီဒါမျိုးကြတော့ဘူးကြတယ်နှာထလို့ခေါ်တာပေါ့ကျွန်တော်တို့ကအလှတရားကိုပဲခန်းစားတတ်ဝင်ပါလေကျိုင်းလို့တယ်ဆိုရလေကြည်ကျက်လို့ရပါလေတော်ကြမိကြောင်းမင်းရေကင်းပြတော်မဖြစ်နေလမ်းမလေးကောင်ဖင်ပြောင်းကြီးချုပ်ပြရသလိုအချက်တွေပြန်ပြန်ကွဲသွားတတ်ပါလေမမမရည်သားရှိတဲ့မောင်လေးဆိုရင်မာကြီးနဲ့ချစ်တာတစ်ခုပဲသိရဗျာဆိုရင်နွားလာအုတ်တပါတို့ရဲ့တွေးဆောင်ကလေးတစ်ဖက်ကိုကာဗာရှင်းနဲ့ကြည့်နေရတာဖြစ်ပါလေသူများမကောင်းကြံကိုပြန်ဘေးနဲ့ထိဆွဲသင်ငန်းစာကိုတင်ယူလိုက်ရတဲ့ကိုညိုတုတ်တယောက်ပေါ့ဗျာရက်ကန်နဲ့ခွေးပြပြီးပြောအောင်ကလည်းငကိုတွေကခွေးပြနေပြန်တော့ဘာနဲ့နိုင်ရမလဲကိုမသိတော့ပါဘူးတော့ပေါင်းထောင်ဆိုးရတဲ့ယာသာချင်းသိမေးလဲမိမအောင်တော့ကြောက်ရတာပါပဲမကြောက်လို့လည်းမရဘူးလေ။ဟိုကဂျမဇက်က356ကားလောက်ကြည့်ပြီးတော့အကွက်တွေကျင်းထားတဲ့သူကိုဝဲမုံငယ်ပြင်ကဂျေမဆိုးသူတို့တစ်ခါလီမှာလက်တွေမဆန်းသန့်ခင်အနေထားကိုလေးလာထားတင်ပါလေ။မုံဝင်သားဆားတာဆိုတဲ့ထားနဲ့ပြည်စည်းလေးပေးချငွေလေးထုတ်ချင်းကုတ်ချမ်းချောင်းထွက်သွားပါလိမ့်မယ်။ကိုယ်တော်လည်းဆရာကြောက်လို့လိုထားဖို့ဗျာ။ကြာရှိမောင်းလဲဆိုသူတို့ရဲရှိမီနီဖြတ်မောင်းပြီးတော့ပြဿနာမီးထွန်းရှာတဲ့ဒီဘဲလက်ကောက်တွေကွင်းလိုက်ဝေးရခင်မြင်နေပါပြီကြည့်နေနေတော့ဗျသူတိုင်းဆိုရင်နှမ်းထက်တိုက်လေးလဲအဲ့လိုပဲပျက်စီးသွားတာပါပဲအကြီးတဲ့ခွေးလေးနှကောင်တော်ဆစ်ပါသေးအမွာလေးကတော့မွေးတော်မွေးလိုက်ရှာပါဦးတကယ်အခုနဲ့မိုက်တယ်ဆိုတာဒီမင်းလုံးကောင်းမျိုးပြောတာပေါ့
ဘာမှလည်းသွားလို့လို့မရတော့ဟိုတကောင်ကကမင်းနေတိုင်းကမင်းတော့တာပါပဲအိုင်ဒီယာလေးကတော့ကောင်းတယ်ဗျအချိန်များသွားတာလေးရဲ့ direction လွဲသွားတာလေးရဲ့ကလွင်အားလုံးပါဖက်ပါပဲလုံးတော်များသွားရှိကကောင်းမပါချမ်းသာကိုစိတ်မြဲပါစေလို့မေတ္တာထိုင်ဖို့ကျင်လောင်းဆောင်ရမ်းဖင်အားအကွက်ပြတဲ့တကောင်ဆိုးလေးပေါ့ဒီ channel လေးကတော့ဖြတ်သွားဖြတ်လာတယောက်ကိုဆိုတော့တင်လာဆွေနဲ့မှားပြီးတော့ very safe လို့ရှားနှလုံးသားကြီးတရုံတုံဖြတ်သွားခဲ့ချသူပေါ့အလုံးစားဝင်ကြီးရမ်းမာနေ dread တွေကစားပြစ်တော့တာပါပဲ5 minutes high trade တွေကလို့ကွယ်မြုပ်ထုတ်ခြင်းပဲအတက်နဲ့စင်မားနေလေတော့ဒေနာသူပြောဖို့ကောင်းမနေခဲ့ပါဘူးဒါကြတော့ရာခက်ငွားခက်ကြီးဗျ time wheel ၆လုံး baby ဝဲကမကြည့်မဲနဲ့ဂမူးရှူလို့နင်းလာလိုက်တာသူ့ချိန်မှာတယောက်စောပြီးတော့ပန်းဝင်သွားမှမသိပဲပထမရပြီထင်းနဲ့ရန်နေအောင်ပွဲခံတဲ့အကိုကြီးပေါ့ဘာဆက်ပြစ်မလဲဆိုတာ baby မမေ့ပဲကြုံမြင်နေရပါပြီအကြီးကောင်ဒိန်းအောင်ဖြတ်ဆိုသူတို့လက်ထက်ခွင့်တောင်းမယ်ဆိုပါမှလက်ဆုပ်ကြပြောက်သွားတဲ့အဖြစ်တချို့ကြတော့ဒီမျိုးလေးဗျကိုကသာတိမ်တက်ရိုးချင်တာကိုလူကသူ့လာရိုးနေမှန်းတော့မသိတဲ့အထိဥဒူဒူနဲ့အကြောင်းရိုက်နေတာမျိုးပေါ့ဒီဘေးမှာချောလဲရောထိုင်ရောချပါတော့လေချိန်တော့ကတော့သူတို့သမီးပဲပါလာတာကဒီမျိုးလုံးဆိုသူတို့ပေါ့အဖုံးဖွင့်တာအမြက်ပါကြွထွက်လာတဲ့အဖြစ်စီမင်သားတို့အိတ်ထဲကပြန်ထုတ်ရမယ်ဂိမ်းပါပဲနိုင်မီတီမျိုးအောင်ပွဲခံပြီးကမှဘယ်ကဘလို့ကြလာမှမသိတဲ့မိုးကြွှေကိုကိုကိုဘောကြောင့်အမေးသိမ်းဖြစ်သွားသူတူးရှိနေစီဒီဗီသာမရှိတဲ့ကောင်ယူနေလို့ထင်ခိုင်းမဲ့ဖြစ်မျိုးပေါ့ရွာသားကြီးရောက်မဲ့ဘေးကနေကယ်တင်ပေးလိုက်တဲ့ကယ်တင်စီဒီဗီပါပဲဇူဒန်လေးလာချင်းစိတ်ရှိဆိုမကောင်းတဲ့ຢာတော့မဟုတ်ပါဘူးတခုဆွလွနိုင်တာတည်တိုင်းပေါ့ဗျာမတည်တိုင်းတော့သွားမစမ်းကြည့်တယ်မဟုတ်ဥမာကိုယ်စိမ့်ပါတော့လူတယောက်ကိုမပြနိုင်သေးပဲမချစ်တော့ဘူးလားသွားမိတာမျိုးပေါ့ဘေးဆွေးလေးတော့တင်းဝမ်းနဲ့လှုပ်လာတဲ့ခေကြီးမှာအင်းကခွေးနဲ့တော့မတည့်တဲ့လူကြီးမင်းတို့ဖို့တော့မျက်ရည်နှက်ဆက်ပါပဲလောင်စားစားတွေဆိုတာစောတဲ့လူကိုကောင်းကျိုးပေးတာရှားပါတယ်ဒီမျိုးကြီးကတော့နေထိုင်ထီထားပေါက်တာပေါ့42တန်းကြီးများအောင်ဆိုတာတွေပျော်သွားလောက်ပါလိအဲတာဝန်ခံတွေကဒီဆက်ပြက်နေကြအောင်လာမပြောခင်ချိန်ထိပေါ့နောက်ဆုံးတော့မျိုးသမီးခင်ဗျာဒေါ်လာ42တန်းနဲ့ညစာလက်ကားစားခွင့်ကိုလဲခဲ့ရပါတော့လေရေထဲမှာတော့စားမကြည့်မွာဝေဖြစ်နေရပါဗျာဒီလူတော့မကြည့်ရဘူးဗျကိုယ်တိုင်လည်းအပေါင်လည်းမတည့်တဲ့ကောင်မလို့ပါမင်္ဂလာဆောင်ပြီကမှမင်္ဂလာကိတ်မစားရင်ဘယ်လာကျိုးနဲ့ပါမလဲဒါအိုထာနဲ့တဲ့အမကြီးကတော့နင်တို့မကြွလဲငါယူစားမယ်လေလို့ကုန်ပါယောသူတို့ပြောအတိုင်းအာမနာပဲစားပြီးတာပေါ့ဗျာအမျိုးသားနဲ့မျိုးသမီးမှာမန်းနေရလက်သွက်ကြပြီဝီမန်နေရနှုတ်သွက်ကြပါလေမျိုးဝင်ထားကိုကြည့်လိုက်ပါနှိတ်တော့ဟိုဘက်ဘဲပဲဗျဖြေးသွားတာဒီဘက်ကအမကြီးပေါ့အွန်လိုင်းသူပြောတဲ့အမကြီးတောင်ဒေါ်လာ1000အင်းသေးသွားခဲ့ပါပြီအဲ့လိုထင်လားဗျာဒီကမန်မီထင်တဲ့အာဘာဖြေးချကန်ဒီမှာအားကြီးနဲ့မှားချပြလိုက်တော့စူပါရှိုင်းစူပါရှိုင်းနဲ့အော်ဆိုးရပါတော့လေလူစွာနှခါပြန်ကန်ကောင်းကိုတရုတ်ရှားပါလေ။ဒါအောင်မမေုံဝဲဖင်ရပြီးတော့ကန်ကိုဆမ်းမိတော့ရှိတဲ့ပစ္စည်းဆုံးတော့တာပါပဲ။အရိချန်ဖော်မဲ့တင်းခွန်းခန့်ငယ်ပွားတဲ့ဘူးမှမရှိဘူးဆိုကမှပတ်စံပေးဝဲထားတဲ့ laptop ကပါကိုယ်အစွန်ပြေးသွားတဲ့ဖြစ်။ဒီလေးကတော့နောက်နိုင်ငံမှာထုံးစံတစ်ခုပါ။ကလေးလွယ်ထားတော့ထီလာမာလာတိရဖို့ကုမ္ပဏီတွေစီကနေလူတွေမှာပြီးတော့အယောင်လိုက်ကြားမှာခွဲတာမျိုးပေါ့။အပန်းဆိုရင်မိန်းကလေးအပြာဆိုယောက်ျားလေးဆိုပြီးတတ်မှတ်ထားပါလေဒီမျိုးသမီးကတော့အခုလွဲသွားတယ်ဗျလွဲထားတာကယောက်ျားလေးမယ်မှားထားပစ္စည်းကပန်းအောင်ကြီးဖြစ်နေလေတော့ငါသားတိမ်များထူးနေပြီလားတွေးနေပုံပါပဲစိတ်နဲ့လူနဲ့မကပ်ပုံများအခမ်းမသိရင်ဖင်နှချမ်းပြတ်မယ်လောက်ပေါက်မျိုးဗျတည်ကြပါလေဒါမျိုးတကားကိုအိမ်သားမှာဘယ်တော့မှတတ်မှတ်ထားပါနဲ့ခင်ဗျအရေးအကြောင်းရယ်ဆိုရင်အကုန်ထွက်ကြသွားပါလိမ့်မယ်ဘာလို့ဒီတွင်စမ်းသပြီးမှလှုပ်ဆွဲတိုင်းအိမ်မရှိရဲ့ CPU တော့လုံးမပေးစိတ်တိုင်းကကလီပီးတဲ့နောက်မှာတော့အတန်မျိုးစုံထွက်တဲ့ဘောက်ကြီးကိုရရှိလာပါတော့ဒီပြောကမှန်တုံဆင်းလာတယ်ဆိုတာမျိုးပေါ့ဘွားကြီးမတိုင်းပြည်မြောက်ကြီးကားတဲ့စိုးစုံတာဒီတစ်ခုပါပဲဒီဘဲကားကုမ္ပဏီတော့ကောင်းပြီးတောင်းနေလောက်ပါပြီတိုင်းပြည်ရဲ့ကားကလည်းဘူဂါရီလိုကားမျိုးမှရွေးတိုက်တတ်တာကိုဗျဒရုန်းတက်လန်းနဲ့တရားကွက်လုံးမီးရိုက်ကိုစဉ်းစားထားတာအောင်မရပါနဲ့တော်သေးတော့ဗျဒါကြိုးတွေမပြတ်ကုန်ပဲဒီဘဲကိုထိုင်ရှေကိုရတော့မလို့ကိုပြက်လို့ပြင်ကမှပြင်ပြက်သွားတယ်အဖြစ်မျိုးနဲ့ကြဘာနဲ့တင်စားအောင်လဲဗျတော်ချိုးပြီးတဲ့လက်ပါပဲစာပြင်းတဲ့ system အတိုင်းမောင်းမကြီးဒီလိုဖြစ်တတ်တာပါပဲမီးလာသုံးပြီးတော့ special လက်ဆွဲပြကမှမီးလမ်းပြီး auto စနစ်ကြောင့်ပြပုံတွေကခွေးပွားရောက်သွားပါလိမ့်ရောဒါစီပဲဖြစ်ဖြစ်စားစီပဲဖြစ်ဖြစ်စီကတော့စီပါပဲဒီသဘောပေါက်တဲ့ einstein အုံနောက်နဲ့ဆရာမကြီးကတော့ motor စီမထဲပဲဟင်းချက်စီတွေခွာထဲပါတော့လေအလကားတွေအလကားဟင်းချက်စီငုံလိုက်ရတဲ့ audio ကတော့ island ဝင်ကုန်ပြီပေါ့ကူရောကန်စာတိုင်းဘလောက်တက်နေလဲမင်းဒါသာပြလိုက်ပါတော့ခင်ဗျာမွဲနေလို့ထင်းခွဲရောက်မှမင်းဆိုကမှမရှိမရှိပဲဖုန်းလေးပါအစ်စ်ပါသွားတဲ့ဖြစ်တတရမွဲခွင့်ကိုဘလောင်ပါကန်ဆယ်မဲ့တဲ့ထူးချက်ပရိုမိုးရှင်းနဲ့မဲပေါက်ထားသူကြီးပေါ့
လူကြီးမင်းတို့လည်းကိုကိုကန်ဆိုးလာပြီထင်နေဒီလူတွေရဲ့ဖြစ်ကိုသာပြင်းပြလိုက်တင်ပါလေအနေဆုံးတော့ငါလူကြီးကတိုက်ခိုက်ရတဲ့ကောင်းလေးအုတ်လိုက်ရှိနေပါသေးလားဆိုပြီးတော့အားမွေးလို့ရတော့ဗောဗျာဆိုတော့ဒီနေ့တင်ဆက်မှုလေးကတော့ဒီမှာပဲဆုံးသတ်ဖို့ရောက်ရှိလာခဲ့ပါပြီနောက်နေ့မှလည်းအသေးသေးလေးပြန်တွေ့ကြအောင်ပါမလို့ Channel Subscribe လုပ်ထားပါမလို့တန်းကြည့်နိုင်မှာဖြစ်ပါလေကဲကွာမစေးအောင်လက်မတီးပဲခေါင်းလောင်းလေးကိုဆောင်းဆောင်းလေးနှိပ်သွားလိုက်ကြပါတော့ဗျာအားလုံးကိုကျေးဇူးတင်ပါတယ်